Hello guys and girls, ladies and gentlemen, my name is Swine Fakulo again from centitygura.org. This is the name of the TV, the channel, the CSS TV. This is the name of the channel, the channel. This is the CSS TV, the channel. CSS TV, the channel, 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 okay. CSS TV property, the channel. TV property, the channel, the channel, the TV tag, the TV root tag, table data tag, table header tag နဲ့ caption tag ဒီကျွန်တော်တို့ပြန်သုံးရမယ်เนาะအဲ့တော့တွေ့ကျွန်တော်တို့တွားပြီးတစ်ချက်တော့အလုပ်လုပ်ကြည့်အောင် HTML နဲ့ CSS ဆိုတော့ HTML မှာ cell space ဆိုရင် CSS မှာ border collapse သုံးနေတယ်เนาะ okay အဆုံးအချက်တွေကိုကျွန်တော်နံပါတ်1ရေးကြည့်မယ်เนาะ table ရဲ့ table row ရဲ့ table data ရဲ့ table header ရဲ့ caption ရဲ့အဲ့လိုပဲကျွန်တော်ဒီဘက်မှာကြာတော့လဲ HTML နဲ့ CSS ရဲ့ quadratic လေးကိုလေ့လာပါမယ်ဆက်ရေးမယ်ကျွန်တော်ဒီမှာလာပြီးတော့bracket editor ကိုဖွင့်လိုက်ပြီး pin file new ဆိုပြီးတော့ html tag file control tab ကိုလိုက်အမရတွေကိုကျွန်တော်အရင်စေးလိုက်အောင်တို့စေးပြီးတော့ css underscore 11 underscore ဒီခေါက်ကျွန်တော် table အကြောင်းလေးလာမှာတော့ table.html လို့ပြောလိုက်ပြီးရင်ကျွန်တော် html လို့ရေးပြီးထပ်တစ်ချက်ကုန်လိုက်မယ်အားလုံး okay ပါပဲကြက်နံပါတ်1ကကျွန်တော် table တစ်ခုတိဆောက်မှာဖြစ်တဲ့ကျွန်တော် table အဖွင့် table page တိဆောက်လိုက်ပြီးရင် table ထဲမှာကျွန်တော် table header ထည့်မယ်နော်အဲ့တော့ table row တိဆောက်ပြီးတော့ table header ထည့်မယ်ဒါကတော့မိတ်ဆွေတို့ html သင်ခန်းစာမှာကျွန်တော်တေချာလေးသင်ပေးပြီးဝါးရင်နားမလည်ဘူးဆိုကျေးဇူးပြုပြီးတော့ html သင်ခန်းစာကိုပြန်ကြည့်လိုက်အဲ့တော့ကျွန်တော်ဒီမှာလာပြီးတော့number လို့ကျွန်တော်ပြောလိုက်မယ် table header မှာဒုတိယရဲ့ table header ကိုကြတော့ကျွန်တော်က table header ကို name လို့ပဲပြောလိုက်မယ်တတိယရဲ့ table header ကိုကြတော့amiaki mark လို့ပဲလွယ်ပြောလိုက်မယ်သုံးခုပေါ့เนาะအဲ့တော့ကျွန်တော်မှတစ်ချက်စီပြီးတော့မလာပြီးတော့ desktop ပေါ်ကိုသွား file ရှိရဲ့နေရာကျွန်တော် word design css lesson ထဲမှာသိနေတယ်တပက် click နှိပ်ပြီးဖွင့်လိုက်ရင်ကျွန်တော်ဒီပုံစံနဲ့ဝင်ရမယ် name ရဲ့ mark ရဲ့ဆိုပြီးတော့ okay အဲ့လိုပဲကျွန်တော်ဒါ table header တိဆောက်တာเนาะမိတ်ဆွေတို့ကျွန်တော်ပြောနေတဲ့ table header ဒီဘက်မှာเนาะ table header တိဆောက်တာဒီ table header tag เนาะအဲ့ဒီမှာကျွန်တော် table row နဲ့တိဆောက်ပြီးရတယ် table row ထဲမှာ table header 3ခုပါတယ်အခုကျွန်တော် table data 3ခုကို table row တစ်ခုနဲ့တွဲထည့်ကြည့်အောင်မယ်အဲ့အတွက်ကြောင့်ကျွန်တော်ကလာပြီးနောက်ထပ် table row တစ်ခုတိဆောက်မယ်အပွင့် table row အပိတ်အဲ့ဒီမှာကျွန်တော်က table data အပွင့် table data အပိတ် table data ထဲမှာကျွန်တော်ကအမှတ်စဉ် 1 လို့ထားလိုက်မယ်ပြီးရင်ဒုတိယ table data ကကျတော့ name ကို wifi cooler လို့ထားလိုက်မယ်အဲ့ဒီရဲ့ table data ဖြစ်တဲ့အမှတ်ကိုကြတော့ 100 လို့ထားလိုက်မယ်ကဲအဲ့တော့အခြေအနေကိုကျွန်တော်တစ်ချက်စေပြီးတော့ file formula run ကြည့်လိုက်မယ် there we go 1 wifi cooler 100ဆိုတော့ mark မှာပြနေမယ်အဲ့တော့ကျွန်တော်တို့ကဒီ table ကို border လေးထည့်ကြည့်မယ်ကျွန်တော်ပုံမှန်အဖြစ် table ကို border ထည့်ရင်ဒီမှာ table တက်မှာ html တိတက်ဆိုရင် border ကိုဥမာဆိုကြပါဆိုကျွန်တော်တို့5 pixel ထားခြင်းဆို5 pixel လို့လာပြောလိုက်ရတယ်နော်ပြီးရင်ကျွန်တော်စေပြီးတော့မှာပြီးရင်မှာတစ်ချက်လုံးလိုက် border 5 pixel ပေါ်လာမိတ်ဆွေမြင်လားမသိဘူးကျွန်တော်ပုံကြီးချက်ပေးမယ် okay ဒီပုံစံရလိုက်မယ်အကယ်၍မြတ်ကျောင်းကဒီမှာမထည့်ခြင်းပဲလေ CSS အသုံးပြုပြီးတော့ border ထည့်ခြင်းလေဆိုရင်လည်းရတယ်ကျွန်တော်ဒီမှာလာပြီးတော့ style tag တစ်ခုတိဆောက် style style ဖွင့် style page အဲ့ဒီမှာကျွန်တော်တို့ကဘာကို select မှတ်လိုက်အောင်လုပ်မယ်လဲ tbn table tag ကို select မှတ်မယ်ပြီးရင်သူ့ကိုကျွန်တော်က border ကို5 pixel sword solid id red လို့ပြီးလိုက်မယ်ဒါဆိုကျွန်တော်ကဒီဘက်မှာ border border လေးမြဲ5 pixel solid red เนาะအဲ့ခုက table တစ်ခုလုံးဖြစ်တယ်အားလုံးအုပ်ထားတယ်เนาะဒီမှာကြည့်လိုက်မိတ်ဆွေဒီမှာကြည့်ရင် table အဖွင့်နဲ့ table အပိတ်တို့ဟာအထက်မှာရှိတဲ့ table data တွေနဲ့ table header တွေ table row တွေအားလုံးအုပ်ထားတယ်ဘယ်သူကလဲ table tag ကအခုကျွန်တော်က table tag တစ်ခုလေးကိုပဲ border 5 pixel solid red ထားတာဖြစ်တဲ့အတွက်ကြောင့်ဒီလိုပုံစံဖြစ်နေနေမယ်เนาะအခုကျွန်တော်က table header လေးတွေဖြစ်တဲ့ဒီကော number 2 name တို့ mark တို့တို့အားလုံးက table header လေတော့ table header တွေလည်းကျွန်တော် border ထည့်ခြင်းမလာပြီးတော့ CSS မှာကျွန်တော် apply နှစ်ခုလုပ်လိုက်ပေါ့ table header ကိုလည်း apply လုပ် table ကိုလည်း apply လုပ်ပြင်ဆင်ပြီးတော့ sorry PM တစ်ချက်လုပ်လိုက်ဟက်လို့ရလာလိမ့်မယ်နော် control 0နဲ့ကျွန်တော်ပြမယ်အသေးနော် 5 pixel solid red ဆိုတော့အကွက်လေးပေါ်လာနော်အဲ့လိုပဲ table data ကိုလည်းကျွန်တော် background ထည့်ခြင်း border ထည့်ခြင်းလေဆိုလဲ PD ကိုတစ်ချက်လာပြီးတော့ select မှတ်ပေးလိုက်ပြင်ဆင်ပြီးတော့ PM လောက်ရင် table data လည်းရပါတယ် okay ဒီ condition ပေါ့ဒီ condition မှာကျွန်တော်ကအရင်တော့လည်းဒီ condition ကိုကျွန်တော်လိုချင်ပြီးဆိုအခုလိုပြောပေါ့ border မထည့်ပဲနဲ့ပမာထည့်လို့ရတယ်ဒီမှာလာပြီးတော့ BORD ရ border 5 pixel လို့ကျွန်တော်လာပြောလို့ရတာအရင်တော့ပြောရနေလीနော် 5 pixel ပြီးကျွန်တော်စေပြီးတော့ PM တစ်ချက်လောက်လိုက်ဒါဆိုရင် border မ border ကိုကျွန်တော်တစ်ခုရမှာပြီး
viewer ဒီကပေါ်တာနောက်မှာ sim column ပါနေတယ် save ပြီးတော့ PRM ပြန်လို့ဒီလိုပေါ်လာတယ်နော်အဲ့ဒီအချိန်မှာကျွန်တော်တခြားကြည့်မယ်ဆိုရင် cell လေးတစ်ခွက်စီက number ကိုအုပ်ထားတဲ့၄ရောက်ကွက်လေးပဲဆိုတွေ့ရပါလားအဲ့လိုပဲ name ကိုအုပ်ထားတဲ့၄ရောက်ကွက်အာ၄ရောက်ကွက်လေးပြင် mark ကိုလုပ်ထားတဲ့၄ရောက်ကွက်လေးအဲ့ဒီ၄ရောက်ကွက်လေးတွေနဲ့ table ကြီးတစ်ခုလုံးရဲ့၄ရောက်ကွက်ဖြစ်တဲ့ bound အထူပေါ့နော်မိတ်ဆွေအမြင်မှာပေါ်တာအထူအဲ့ကောင်တွေကမထိမိဘူးဖြစ်နေတယ်ထိမိချင်းကျွန်တော်အရင်ကဘာတုံးရလဲ HTML တည်တံတော့ CN CSS PAC ing spacing ကိုကျွန်တော်0ထွက်ထားရမလားထိမိစေခြင်းဆေးပြီးတော့ PM လောက်လိုက်ဘယ်လို cell spacing 0ဖြစ်သွားတယ်အဲ့ဒီက HTML နဲ့တုံးတာအကယ်၍ကျွန်တော်ဒီလို condition ကိုဟို CSS ကနေပြီးတော့လှမ်းပြီးပေးခြင်းလဲဆိုရင် table မှာကျွန်တော်က select မှတ်လို့ရတယ်ပြင် border ကိုဖာတို့ဥမာ1 pixel ပဲ solid id wrap ပဲထားလိုက်မယ်ဒါဆိုရင်ဒီ condition ဖြစ်နေမယ်ဟုတ်ပြီနော်အားလုံးပေါ့ table ရော table header ရော table data ရောသုံးခုလုံးကဒါ border တွေပါသွားလိမ့်မယ်ဒါပေမဲ့ border တွေကနှစ်ထပ်ဖြစ်နေလို့ဖြစ်နေဘာကြောင့်လဲ table ကြီးတစ်ခုလုံးက border တစ်ခု table header တစ်ခုစီက border တစ်ခု table data တစ်ခုစီက border တစ်ခုအခုကျွန်တော်တို့ကအဲ့ဒီလို border အထက်ထက်တွေမရှိဘဲနဲ့ border တွေကို collapse လုပ်ခြင်းနဲ့ဆိုရင် CSS မှာ byword ရ border CSS collapse ကို collapse ဆိုတဲ့ term value ပေးလိုက် border collapse ဆိုတဲ့ property မှာ collapse ဆိုတဲ့ value ပေးလိုက်ရင် border collapse ဖြစ်သွားမယ်အဲ့ရှင်မှာတော့ကျွန်တော်ကအဲ့ဒါကိုဘာနဲ့လုပ်တာလဲစေးစပီစင်းနဲ့လောက်တာလေနော်ကဲအဲ့တော့ဒီချက်ကိုသိသွားပြီဆိုရင်ကျွန်တော်နောက်တစ်ဆင့်တက်မယ်အာ HTML မှာအရင်တော့ကျွန်တော်စေးစပီစင်းတုံးတယ်အခုတော့ကျွန်တော်ဘာတုံးလဲ border collapse တုံးတယ်ပြီးရင်ကျွန်တော် set pattern လို့အရင်တော့ HTML မှာတုံးတယ်အခုနောက်ပိုင်းကျတော့ကျွန်တော် pattern နဲ့တုံးလို့ရတယ်အဲ့ဒါကိုကျွန်တော်တစ်ချက်လက်တွေ့ပြပေးမယ်အခုဆိုကျွန်တော်တို့က set တစ်ခုချင်းဒီဥပမာကျွန်တော် 1 ရဲ့ wifi cooler ရဲ့ 100 ရဲ့ mixer ကိုတွေ့လားအဲ့ဒီကောင်လေးတွေကိုကျွန်တော်ကသူတို့အုပ်ထားတဲ့ဘောင်နီယောင်ဘောင်လေးတွေ၄000ကွက်လေးနဲ့နည်းနည်းချားခြင်းနဲ့ချားခြင်းကြောင့်ဘာပေးရလဲဆဲပက်ထင်ပေးရတယ်ဆဲထဲမှာရှိတဲ့ဒေတာတွေနဲ့ဆဲဘောင်နဲ့ကွာဆဲ PDDING ပက်ထင်ဆိုပြီးတော့ x equal to ကျွန်တော်ဘလောက်ပေးခြင်းလဲဥမာဆိုကြပါစို့ကျွန်တော်နည်းနည်းများများပေးလိုက်မယ် 125 pixel ပေးလိုက်မယ်ပြီးတော့ b around တစ်ချက်လုပ်လိုက်အမြင်မလား125 pixel တားကြည့်ွားကျွန်တော် control 0ပြန်လုပ်မယ်အာအဲ့အချိန်မှာဆိုမျိုးဒီတိုင်းကြည့်လိုက်နော် 125 pixel ဒါပေမဲ့ဒါ HTML ကနေကျွန်တော်လာပြီးတော့ attribute နဲ့ value တက်မှတ်တာအကယ်၍ကျွန်တော် CSS ကနေ property နဲ့ value တက်မှတ်ခြင်းလဲဆိုဘယ်လိုတက်မှတ်လို့ရမလဲကျွန်တော် table data တွေကိုပဲအလုပ်ဖြစ်ခြင်းလဲဆို table data ကို ttest select မှာ table data တွေမှာ PDDING pattern ကိုကျွန်တော် 125 pixel ဆိုရေးချလိုက် save ပြီးတော့ PRM ချက်လုပ်လိုက်ဒါဆိုရင်လဲ125 pixel အမေအဆုံးကကျတော့ကျွန်တော် 125 pixel က table header တွေရော table data တွေကို apply လုပ်တာအခုကကျတော့ကျွန်တော် table data ကို ttest apply လုပ်တာ table header မပါတော့မိဆိုမြင်တယ်မလား table header ရဲ့အဲပထမကမော default value အတိုင်းဖြစ်နေတယ်နော်125 pixel မရှိဘူးပထမကပညာအပေါ်အောက်ပေါ့နော်အဲတော့နောက်တစ်ချက်ကျွန်တော်ကြည့်ကြည့်အောင်လည်လာမယ်ချက် background နဲ့ okay ကျွန်တော် background ပေးလို့ရတယ်ဥမာဆိုကြပါစို့ကျွန်တော်ဒီ number ရယ် name ရယ် mark ရယ်ဒီသုံးခုကကျွန်တော် table header ရယ်မသိတယ် table header ရယ်မှာ background ထည့်ခြင်းနဲ့ဘယ်လိုထည့်လို့ရမလဲကျွန်တော် table header ကို ttest select မှာ th ပြီးရင် curly bracket အဖွင့်ပေးပြီးမှကျွန်တော် basic gi ရန်ဒီ background ဆိုပြီးတော့ဥမာကျွန်တော်ဘာအရောင်ကောင်းမလဲf a a x 0 0ဆိုပြီးကျွန်တော်အလွယ်တစ်ခုထပ်ထားမယ် warp color ပြီးရင် background တစ်ချက်လုပ်လိုက်ရင်နောက်မှာ f a a x 0 0နဲ့အုပ်ထားတွေ့ရလိမ့်မယ်ပြီးရင်ကျွန်တော် border ရဲ့ color ကို red လို့မထားဘဲနဲ့ blue blue လို့တစ်ချက်ပြောင်းထားပြီးတော့ background တစ်ချက်လုပ်ပြမယ်ဒီပုံစံဖြစ်နေလိမ့်မယ် blue ကလားမလားဒါပေမဲ့ထားလိုက်ပါတော့နော် good အဲ့တော့ background လည်းကျွန်တော်ထားလို့ရတယ်ဒီဒါပေမဲ့ mixer ကိုကျွန်တော်ထားပြရဲ့ background ဘာမှပဲထားပြရအောင် table header မှာပဲ background ကို ffax00 လို့ထားတာအဲ့ဒါမှကျွန်တော် table data မှာထားခြင်း table data လို့ header အစား data လို့ပြောင်းလိုက်ဒါဆိုရင် table data မှာအကြောင်းပြောင်းသွား mixer တွေ့ရနိုင်မယ်အဲ့တော့ကျွန်တော် header ထားပါ header မှာထားတာပူလာတယ်ကဲအဲ့နောက်တစ်ဆင့်ကျတော့ကျွန်တော်က border ထည့်ရမယ် border ကျွန်တော်ထည့်ပြီးသွားပြီ border 5px0 1px0 solid red လို့ထည့်တာနော်ပြီး text align ကိုကျွန်တော်စိတ်ကြိုက်ချိန်လို့ရတယ်text align ကိုကျွန်တော်စိတ်ကြိုက်ချိန်များမယ်ဥပမာဆိုကြပါစို့ကျွန်တော်အခုအချိန်ကြည့်မယ်ဆိုရင်ဒီမှာ refresh တစ်ချက်လုပ်လိုက် text align ကပညာဆိုရင်ကျွန်တော် center ကျတယ်ဥပမာအခုဒါဆိုဒီကျွန်တော် wifi cooler တစ်ချက်ကြည့်လိုက်ကျွန်တော်ဘယ်ဘက်မှာ text align ကိုပြချင်တယ်ဆိုဘာလုပ်လိုက်ရမလဲ table data မှာကျွန်တော် tx data ai ng ai မှာ align ကို left လို့တစ်ချက်ပြလိုက်ပေါ့ default value ကတူကcenter လीเนาะကျွန်တော်အခု text line ရဲ့ဘာမှမထည့်ထားရင် text line ရဲ့ default value က center ဖြစ်နေလိမ့်မယ်ဒီလိုကလေးကိုဖြစ်နေလိမ့်မယ်အခုကကျွန်တော်ဗာပြောင်းလိုက်တာအောင် text line ကို left လို့ပြောင်းလိုက်တာဒါကြောင့်မလို့ကျွန်တော် background တစ်ချက်လုပ်ကြည့်လိုက်ရင်ဘယ်ဘက်ကိုရောက်နေလိမ့်မယ်အခုမရောက်ဘူးဖြစ်နေကျွန်တော်တကူမှာပြီး dx theta ang align text line ကို left လို့တွက်ထားတာက
so table data မှာမထားဘဲနဲ့ table မှာတွတ်ထားထားလိုက်မယ်ပြီးရင်တော့လည်းချက်လုပ်ကြည့်လိုက်မယ်table ဟာတော့အလုပ်ဖြစ်တယ် table data အလုပ်မဖြစ်ဘူးtags align left နောက်ခေါက်ကြည့်ကြည့်အောင်အလုပ်မဖြစ်ဘူးဘာကြောင့်လဲဆိုတော့ table data လည်းအလုပ်ဖြစ်တယ်ဗျကျွန်တော်ဘာကြောင့်အဲ့တော့ဒီမှာကျတော့အဲ့ရောက်မှုမရှိလေဆိုတော့ button ထည့်ထားလို့ button 125ထည့်ထားလို့ကျွန်တော် 125 ကိုရှော့လိုက်မယ်ရှော့ပြီးမှကျွန်တော် BM ပြန်လုပ်ပြရမယ်ဒါဆိုရင်မိတ်ဆွေဟိုတိတ်မတိတာဟုတ်ဖြစ်နေအဲ့ကြောင့်ဒီလိုလုပ်လိုက်ဒီမှာကျတော့ကျွန်တော်ကPADDIN ရဲ့ pattern ကို125 pixel လို့ပြောလိုက်မယ် okay အဲ့တော့ကျွန်တော် BM ချက်လုပ်လိုက်ဒါဆိုရင် wifi cooler ရဲ့ wine ရဲ့တရားရဲ့ဘယ်ဘက်ကိုကန်တာတွေ့ရနိုင်မယ်ဘာကြောင့်လဲအပေါ်ကကျွန်တော် pixel ကကြီးလာပြီကြီးလာရင်ကျွန်တော် center မကြမှန်းသိတာအကယ်၍ကျွန်တော် text lines left လို့မထည့်ဘဲနဲ့ဒီတိုင်းဖြတ်ပြီးတော့ BM run လုပ်လိုက် center မှာ default ရှိနေလိမ့်မယ် BM run center မှာ default မရှိသေးဘူးဖြစ်နေတယ် table header ဟုတ်beyond cello center of default machine machine ကျော် txc text engine align center လို့ထားပြီပေါ့အဲ့ဒါဆို beyond ကျွန်တော်တစ်ချက်လုပ်လိုက်ဒါဆိုရင်ခလင်မှာကြာလာမယ်ညာဘက်ကိုရခြင်းကျော် right ထားပြီလိုက်ဒါဆိုရင် text align right အကယ်၍ဘယ်ဘက်ကိုရခြင်း text align left ပေါ့ဒါတော့လွယ်လွယ်လေးပါဘယ်နော်အကယ်၍ကျွန်တော်ကဒီ table data ရဲ့အမြင့်ကိုကျွန်တော်ထားခြင်းတယ်ဥပမာဆိုကြပါဆို height ကို125 pixel လို့ကျွန်တော်တတ်မှတ်ခြင်းတယ်ပြီးရင်ကျွန်တော် beyond လောက်ရင်ဒီဘေး height ကမြင်လာ125 pixel ဖြစ်နော်အဲ့ဒီမှာကျွန်တော် wifi cooler ရဲ့ wine ရဲ့ 100 ရာအပေါ်အောက်အနေနဲ့ကြည့်ရင် center middle ကြာတယ်အလယ်ကိုကြာတယ်အပေါ်နဲ့အောက်နဲ့ကြားထဲမှာရှိနေခလေတက်တက်မှာအခုအကဲကျွန်တော်ကဒီတရားရဲ့ wifi cooler ရဲ့ wine ကိုထိမှရောက်စေခြင်းနဲ့ဆိုရင် vertical align တံမိုးပေးလို့ရတယ် vertical align ကို top ဆိုရင်ထိမှရောက်သွားလိမ့်မယ်ကြည့်အဲ့မှာရောက်သွားလိမ့်မယ်အကယ်၍ vertical line ကို BODDO1 bottom ဆိုရင်အောက်ကိုရောက်သွားလိမ့်မယ်တမလားတကယ်၍ကျွန်တော် vertical line ကို MIDDLE middle ဆိုရင်ခလဲကိုပြန်ရောက်နေလိမ့်မယ်တို့ရနော် vertical line ရဲ့ horizontal line ရဲ့ horizontal line ကိုကျွန်တော် text line နဲ့ပဲတက်မှတ်တယ် vertical line ကိုတော့ vertical line ဖြစ်အပြည့်ဝတက်မှတ်တယ်နော် good နောက်တစ်ဆင့်ကျွန်တော် vertical line height တက်မှတ်ပြီးသွားပြီ color တက်မှတ်မယ် color ကကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ်ဆိုအပေါ်မှာ name ရယ် number ရယ် mark ရယ်အားလုံးက background color ဟို FFAXUZU အရာအောင်ပြင်တယ်အဲ့ဒီမှာကျွန်တော်က slow လေးရယ်အရာအောင်ပြောင်းနေတယ်ဒါဆိုလည်းလွယ်ရော table header မှာကျွန်တော် slant မှာ color ကိုအဖြူအောင်ပြောင်းမယ်ပေါ့ဥမာကျွန်တော် F tone လုံးအရာအောင်ပြောင်းလိုက်မယ်ပြီးရင် save ပြီးတော့ background တစ်ချက်လုံးထပ်လိုက်ရင် number ရယ် name ရယ် mark ရယ်သုံးခုလုံးကအဖြူအောင်ပြင်တော့တွေ့ရတယ်နော်okay ဒီမှာလဲကျွန်တော် height ကတားများတယ်အဲ့တော့ကျွန်တော်တို့ asian gd height ကိုပုံမှန်ပဲထားမယ် width ကိုပဲကျွန်တော်ပြောင်းမယ် width ကို125 pixel လို့ပြောင်းထားမယ် height ကိုမထားတော့ဘူးဒါဆိုဒီတိုင်းဖြစ်သွားလိမ့်မယ်ဆိုတော့တွေ့မှာကျအဲ့တော့ table data ရဲ့ကျွန်တော် center မကျလို့ဖြစ်နေ text line or left ကိုကျွန်တော်ပြီးထားလို့အဲ့တော့ center ကျခြင်း center လို့ပြောင်းမှာ save မယ် bn run လုပ်မယ် there we go လာပါရေကိမြတ်ကျွန်တော်ကနောက်ထပ် table row တွေထပ်ထည့်ခြင်းပို့ပြီးလှမှန်းသိတာပါမယ်ကျွန်တော် table row တစ်ခု copy glue ချလိုက်မယ် paste လုပ်မယ်နောက်ထပ်တစ်ခု copy glue မယ် paste လုပ်မယ်ဒုတိယတစ်ခုကျွန်တော်နံပါတ်စင်မှာ2ထားမယ်တတိယတစ်ခုနံပါတ်စင်3ထားမယ် one fiber cooler သာ bnb ရ k1 ရ fiber cooler လို့ပြောင်းမယ်ဒီမှာကျတော့ကျွန်တော်က72 coder လို့ပြောင်းလိုက်မယ် 72 cod ရ coder လို့ပြီးရင် save ပြီးတော့ကျွန်တော် bn login မိတ်ဆွေကိုမြင်နေတိုင်းပဲဒီပုံစံပေါ်လာမယ် height ကတအားများနေကျွန်တော် short ပေါ့ပြီးတော့ကျွန်တော်ကတော့ခုကလက်တွေ့ပြဟိုသင်ကြားတဲ့အနေနဲ့တွားတဲ့အတွက်ကြောင့်ဟိုလှချင်မှလှလိုက်မယ်မိတ်ဆွေရဲ့လက်တွေ့လိုအပ်ချက်ပုံမူတည်ပြီးအလုပ်လုပ်ပေါ့အဓိကကျွန်တော် property တွေ value တွေကိုဘယ်လိုအသုံးပြုမလဲဆိုတာမိတ်ဆွေကိုသိအောင်သင်ပေးရတယ်နော် good အဲ့တော့နောက်တစ်ဆင့်ကျတော့ကျွန်တော်ဘာလုပ်မလဲ background color change ပြီးွားပြီး pattern ထည့်ပြီးွားပြီး okay ဒါဆိုကျွန်တော် okay ွားပြီးဆက်ပြီးပြောစရာရှိရတယ်ကိုကျွန်တော်ဒီ box model လက်တွေ့သင်ခန်းစာတွေမှာကျွန်တော်ပြောသွားမယ်အခုကျွန်တော်ဘာလေ့လာခဲ့လဲဒီသင်ခန်းစာမှာtable property တွေအကြောင်းလေ့လာခဲ့တယ်စုံရင်းမစုံသွားမယ်ကြံခဲ့တဲ့အချက်တချို့ရှင်းရှင်းလေးမယ်ဒါပေမဲ့မပူနဲ့မိတ်ဆွေတို့ကျွန်တော် dcs ကိုပို့ပြီးသဘောပေါအောင်ဆိုပြီး css theta လက်တွေ့ project လေးကျွန်တော်လုပ်ပေးထားတယ်အဲ့လက်တွေ့ project လေးတွေကိုမိတ်ဆွေတို့တရားကြည့်အားလုံးသဘောပေါသွားလိမ့်မယ်နောက်သင်ခန်းစာကျရင်ကျွန်တော် box model အကြောင်းသင်ပေးမယ်ကျေးဇူးများတင်ပါတယ် wifi cooler ပါ sanity code